ကြားလေးညက်မှာအရေးကြီးဆုံးချက်ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့တွေအရှင်ညက်မှာလားအတူညက်မှာလားနှစ်ခုကိုရွေးချယ်မယ်အတူညက်မယ်ဆိုရင်ကျွန်တော်တို့ကခေါင်းကိုပထမဆုံးခေါင်းနေထားကိုကြည့်ရပါမယ်ခေါင်းနေထားကဖိတ်ထိုးတာပဲဖြစ်ဖြစ်ရှိတ်ထိုးတာပဲဖြစ်ဖြစ်ကျွန်တော်ခေါင်းမလာရင်ကျွန်တော်ကြည့်ပြီးတော့ကလစ်ပါကိုအသုံးပြုရမှာဖြစ်တယ်ပါတဲ့နာကိုပါရမှာဖြစ်တယ်အဲ့တော့ဒီရှိတ်ထိုးတဲ့အခါမှာသိမသိတာပဲမဲ့ဖိတ်ထိုးတဲ့အခါမှာခေါင်းမလာဘူးဆိုရင်ကျွန်တော်တို့အခက်တွေ့မှာဖြစ်တယ်ဒါကြောင့်မို့လို့ခေါင်း audit ကရေးကြည့်ကျွန်တော်တို့တစ်ချက်ကြည့်ရမယ်နံပါတ်2ချက်ကကျွန်တော်တို့ clipper ထိုးလေးမှာအရေးကြီးတယ် clipper ကန်ပုံကန်နေပြီးရင်ကျွန်တော်တို့ဘီးနိုင်ရမယ်ပြီးရင်ကျွန်တော်တို့ရဲ့မျက်နှာနဲ့လိုက်ဖက်မယ်ခေါင်းနဲ့မျက်နှာနဲ့ကိုကျွန်တော်တို့ကလိုက်ဖက်မယ် K မျိုးတော့ style မျိုးကိုရွေးချယ်ရမှာဖြစ်တယ်ဒါကြောင့်မို့လို့ယောက်ျားလေးညရဲ့အခြေခံကြတဲ့ပိုင်းတွေက point တွေလိုရတယ်ဘယ်လို point တွေလိုရတယ် point တွေပြီးတော့ point ရဲ့ဒီရဲ့ line ကိုကျွန်တော်တို့ကအကျက်နေပြီးကြည့်နိုင်မှာဖိတ်တဲ့ထိုးတဲ့ခါမှာဖြစ်ရှိတ်ထိုးတဲ့ခါမှာဖြစ်ဖြစ်ဒါတွေကကျွန်တော်တို့အခြေခံကြဆုံးပိုင်းတွေပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီတင်တန်းမှာအခြေခံကစပြီးတော့ကျွန်တော်သင်ကြားပေးတော့မှာဖြစ်ပါတယ်ဒီလိုအခြေခံနည်းစနစ်ပိုင်းတွေကိုအခြေခံပြီးမှကျွန်တော်သင်ကြားပေးမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်